tradition ဆက်ပါမယ် demo demo အပိုင်းဖြစ်ပါတယ်ဘယ်စားလဲဆိုတော့အဲ့တော့အဘလဲဆိုတော့ညာဘက်က G ဘယ်ဘက်က F ပေါ့နော်ဒီဘက်လက်မဓမ္မလက်သန်းနော်ညာဘက်က G လက်သန်းဘယ်ဘက်က F လက်မပြီးရနဲ့ဆိုတော့ညာဘက်က F ဘယ်ဘက်က C လက်ဓမ္မလက်တကြွယ်နော်ဓမ္မလက်ညို့နော်ပြန်ပြီးမယ်ညာဘက်က G ဘယ်ဘက်က F တွဲမယ်ပြီးရနဲ့ F တစ်လုံးနဲ့တီးတယ်ညာဘက်ကဘယ်ဘက်က C ပြီးရနဲ့အဲ့လက်ကိုမရွှေ့ဘူးဒီဘက်ကတော့လက်မလည်းရွှေ့သွားတယ်နော်ဘယ်လိုလဲဆိုလက်မလည်းဒီဘက်ကတ်သွားတာပေါ့နော်အဲ့တော့ဒီဘက်က E ဒီဘက်က F ပြီးရနဲ့ညာဘက်က E ဘယ်ဘက်က B ပြီးရနဲ့အကြလားဘယ်လိုတိတ်ဘူးပြောင်းဘူးဆိုတော့ညာဘက်ကလက်ညိုး D ဘယ်ဘက်က C ပြီးရတဲ့ F နဲ့ C နဲ့လက်မနှစ်ချောင်းဆုံးပြီး C ကိုပြစ်တယ်နော်ပြီးရင်ဒါရှေ့မှာတီးပြီးသားအဲ E နဲ့ E နဲ့ B နဲ့ဆုံးပြီးရင် AF ပြီးရတဲ့ E နဲ့ B နဲ့ဆုံးပြီးရင်နောက်ထပ် E တစ်ချက်ရိုက်တယ်ပြရတယ်တေးဘူးဒါရဲ့တီးပြီးသားရယ်နော်ညာဘက်က D ညာဘက်က C ပြရတယ်လက်မဝင်လိုက်တော့ဒီမှာလက်မနဲ့လက်တကြွယ်နဲ့ FC ဒီမှာ FC ဒီမှာ C ဒီမှာ F ဒီမှာ C ဒီမှာ F ရမယ်လို့ကျွန်တော်ထင်တယ်အားလုံးပဲကျမ်းမှာချမ်းသာပါစေ။